မင်္ဂလာပါခင်ဗျာဇွန်လ12ရက်နေ့မြစီမ News Hour မြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကတော့ခန့်ရွေပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ယူကရိန်းနဲ့မြန်မာနိုင်ငံဟာကျန်းမာရေးအဆောက်အုံတွေကိုပြစ်မှတ်ထားတိုက်ခိုက်ခံရမှုအစိုးဆုံးနိုင်ငံများအဖြစ်ရပ်တည်နေတဲ့သတင်းတော်လန်နုပညာရှင်တွေရဲ့ဖန်တီးမှုတွေကိုမြင်တွေ့ရဖို့ Artist Shutter ကိုစတင်မိတ်ဆက်လိုက်တဲ့သတင်းခင်ဦးနယ်မှာစစ်ကောင်စီတပ်ကဆက်ရက်အတွင်းရွာ၄ရွာကအင်ဂျီ200ကျော်ကိုမီးရှို့ဖျက်ဆီးတဲ့သတင်းနဲ့Equator Guinea တမရနိုင်ငံမှာ BO လာမျိုးကွဲဗိုင်းရပ်စ်ပြန့်နှံ့မှုအဆုံးသတ်ပြီဖြစ်ကြောင်း WHO ကြေညာတဲ့သတင်းပါဝင်အခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါယူကရိန်းနဲ့မြန်မာနိုင်ငံဟာကျွမ်းမာရေးအဆောက်များအားပြစ်မှတ်ထားတိုက်ခိုက်ခံရမှုအဆိုးဆုံးနိုင်ငံများအဖြစ်ရပ်တည်နေတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်ပြီးခဲ့တဲ့နှစ်တွင်းယူကရိန်းနဲ့မြန်မာနိုင်ငံတို့ဟာကျွမ်းမာရေးစောင့်ရှောက်မှုကဏ္ဍအပေါ်ပြစ်မှတ်ထားတိုက်ခိုက်ခံရမှုအဆိုးဆုံးနိုင်ငံတွေဖြစ်ရပ်တည်ခဲ့ပါတယ်ရုရှားကယူကရိန်းပိုင်နယ်ထဲကကျန်းမာရေးအဆောက်အုံတွေကိုတိုက်ခိုက်ခဲ့တာအာဏာသိမ်းစစ်ကောင်စီကမြန်မာနိုင်ငံအနှံ့မှာရှိတဲ့ကျန်းမာရေးစောင့်ရှောက်မှုအခြေခံအဆောက်အုံတွေကိုပြစ်မှတ်ထားခဲ့တာတွေကြောင့်2022ခုနှစ်ဟာစနစ်တာအတွင်းအဲ့ဒီလိုအခြေအနေတွေကိုစံချိန်တင်အဆိုးဆုံးကြုံရတဲ့ကာလတစ်ခုဖြစ်လာခဲ့ပါတယ်မနစ်တုန်းကကမ္ဘာတစ်လောမှာရှိတဲ့ကျန်းမာရေးစောင့်ရှောက်မှုဌာနတွေတိုက်ခိုက်ခံရတဲ့ဖြစ်စဉ်ပေါင်း1989ခုထိရှိခဲ့ပြီးတော့အဲ့ဒီထဲကမှထပ်ဝက်ကယူကရိန်းနဲ့မြန်မာတို့မှာဖြစ်ပွားခဲ့တာပါမြန်မာစစ်ကောင်စီတပ်ဟာခုနှစ်ဇန်နဝါရီလကနေဧပြီလအထိရေဘူးအားဖြင့်လေကြောင်းတိုက်ခိုက်မှုတလကို49ကြိမ်လှုပ်လာတာတွေ့ရတယ်လို့ British သုတေသနအဖွဲ့တစ်ခုဖြစ်တဲ့နိုင်ငံတကာမဟာဗျူလာလေ့လာရေး Institute ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့နှစ်တုန်းကရေဘူးအားတလကို39ကြိမ်နှုန်းနဲ့ရှင်ရင်ခုနှစ်မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုပိုလှုပ်လာတယ်လို့ထောက်ပြထားတာပါ။လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ကြသူတွေများစုဟာအရက်သားတွေဖြစ်ကြတယ်လို့လူခွင့်ရေးအဖွဲ့တွေကလေ့လာသုံးသပ်သူတွေကဆိုပါတယ်။စစ်ကောင်စီကိုတိုက်ခိုက်နေတဲ့တော်လန်ရဲအဖွဲ့စည်းတွေမရှိတဲ့နေရာကကြေးရွာတွေကိုပါလေကြောင်းတိုက်ခိုက်မှုရှိခဲ့တာပါနိုင်ငံတကာဥပဒေအရလက်နက်ကင်ပြပခတွေအတွင်းဆေးဘက်ဆိုင်ရာနဲ့ကျန်းမာရေးစောင့်ရှောက်မှုဌာနတွေကိုတိုက်ခိုက်တာပြစ်မှတ်ထားတွေဟာရှစ်ရာစုမှုမြောက်ပါတယ်ကျန်းမာရေးစောင့်ရှောက်မှုအဆောက်အုံတွေတိုက်ခိုက်ခံရမှုမှာတချို့ကရွေချက်ရှိရှိလှုပ်ဆောင်တာဖြစ်ပြီးတော့တချို့ကတော့အရသား area တွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ရာကထိမှန်ပျက်စီးကုန်တာမျိုးလို့သိရပါတယ်စစ်ကောင်စီကခုနှစ်2023ခုနှစ်မှာလဲလေကြောင်းကပုံမူတိုက်ခိုက်လာနေပြီးတော့အဲ့တိုက်ခိုက်တာတွေရဲ့80ရာခိုင်နှုန်းလောက်ဟာအရက်သားတွေကိုပြစ်မှတ်ထားတာတွေ့ရတယ်လို့လေးလာစောင့်ကြည့်သူတွေကဆိုပါတယ်အခုနှစ်ပထမလေးလာအတွင်းကရင်၊ကယား၊ချင်း၊စကိုင်း၊မကွေးဒေသတွေမှာလေကြောင်းကနေတိုက်ခိုက်တာဟာ389ကြိမ်ရှိခဲ့တယ်လို့လွတ်လပ်တဲ့သုတေသနအဖွဲ့တစ်ဖွဲ့ဖြစ်တဲ့ ISP မြန်မာရဲ့စီးရင်တွေမှာဖော်ပြထားပါတယ်ပြီးခဲ့တဲ့ဧပြီလထဲမှာဆိုရင်တော့စကိုင်းတိုင်းကံပလူမြို့နယ်ကပစီကြီးရွာနဲ့ချင်းပြည်နယ်ဖလန်းမြို့နယ်ဝေဘူးလရွာမှာလေကြောင်းကနေတိုက်လို့200စုစုပေါင်းအရက်သား200ကျော်တေဆုံးဒဏ်ရာရရှိခဲ့ပါတယ်။မြန်မာနိုင်ငံမှာစစ်တကအာဏာသိမ်းပြီးနှစ်နှစ်အတွင်းမှာပဲကျမကြီးဝန်ထမ်း80နီးပါးတပ်ဖြတ်ခံခဲ့ရတယ်လို့မြို့သားညီညွတ်ရေးအစိုးရကျမကြီးဝန်ကြီးဌာနကပြီးခဲ့တဲ့ February 28ရက်နေ့မှာထုတ်ပြန်ထားပါတယ်။အာဏာသိမ်းနှစ်နှစ်အတွင်းဖမ်းဆီးခံထားတဲ့ကျမကြီးဝန်ထမ်းပေါင်း900ထိခိုက်ဒဏ်ရာရတဲ့ကျမကြီးဝန်ထမ်းပေါင်း980နဲ့ဖျက်ဆီးခံခဲ့ရတဲ့ဆေးရုံစည်းကမ်း160ကျော်ထိရှိခဲ့တယ်လို့ NUG ရဲ့ကျမကြီးဝန်ကြီးဌာနကပြောထားပါတယ်ခင်ဗျာတော်လန်နုပညာရှင်တွေရဲ့ဖန်တီးမှုတွေကိုမြင်တွေ့ရဖို့ Artist Shelter ကိုစတင်မိတ်ဆက်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီသတင်းပြည့်စုံတော့မြစီမိုင်ဝိုင်းတော်သားမက်ရွှေကြီးကတင်ဆက်ပေးမှာပါတော်လန်အနုပညာရှင်တွေရဲ့အနုပညာဖန်တီးမှုတွေကိုပရိသတ်တွေနဲ့ပြန်လည်ထိတွေ့နိုင်ဖို့ရည်ရွယ်ထားတယ် Artist Shelter ဆိုတဲ့ page ကိုဇွန်လ9ရက်နေ့မှာစတင်မိတ်ဆက်လိုက်ပါတယ်ဂီတအယ်ဘမ်ဇလန်တိုရုပ်ရှင်မှတ်တမ်းရုပ်ရှင်စာအုပ်ပြပွဲရုပ်ရှင်ပွဲတော်စတဲ့ project အစီအစဉ်တွေနဲ့ရှောင်လာရတဲ့အမှုပညာရှင်တွေရဲ့အမှုပညာအလုပ်တွေခင်းကျင်းပြသမှုတွေလှူဆောင်နိုင်ဖို့ရည်ရွယ်ပါတယ်လို့ Artist Shelter ရဲ့ page မှာရေးသားထားပါတယ်တော်လန့်အမှုပညာရှင်တွေကမြန်မာပြည်ကရှောင်လာရတဲ့အချိန်မှာအမှုပညာတွေဆက်မလုပ်နိုင်တော့ပဲဘဝရှင်သန်မှုအတွက်ယုံကံနေရတာကြောင့်အမှုပညာသမားတွေအမှုပညာဆက်လုပ်နိုင်အောင်ရည်ရွယ်တယ်လို့ဆိုထားပါဗျ။အမှုပညာရှင်လို့ဆိုရမှာဂီတ၊ရုပ်ရှင်၊ကဗျာ၊စာပေ၊ပကြီး၊ဓပုံစတဲ့နေပယ်ဆောင်ကသူတွေအတွက်ဖြစ်တယ်လို့အတည်ပြုထားပါဗျ။အမှုပညာတွေကိုဘာကန့်သက်ချက်မှမရှိဘဲဖန်တီးနိုင်ပါတယ်။ဆိုလိုရင်းကတော်လန်အမှုပညာရှင်များအနေနဲ့တော်လန်ရေးကောင်းစဉ်အောက်မှာပဲဖန်တီးရမယ်ဆိုပြီးကတ်တက်ထားတာမျိုးမရှိပါဘူးလွတ်လပ်စွာဖန်တီးခွင့်ရှိပါတယ် Artist Shelter ရည်ရွယ်ရင်းကအမှုပညာသမားအမှုပညာဆက်လုပ်နိုင်အောင်ကူညီဖို့အဓိကပါလို့ Artist Shelter ကကြေညာထားပါတယ်
နိုင်ငံပြောက်သူ guilty as alive မပြီးသေးဘူးငါတို့အလှည့်ကျန်သေးတယ်စတဲ့ဇကားတွေကသူတို့ရဲ့စူးစမ်းအထောက်မှုတွေဖြစ်တယ်လို့ဆိုပါတယ် artist shelter ရဲ့ရှေ့ဆက်မဲ့အစီအစဉ်တွေအတွက်အဖွဲ့ဝင်တွေခေါ်ယူဖို့ Facebook လူမှုကွန်ရက်စာမျက်နှာကနေတစင်အသိပေးသွားမှာဖြစ်တယ်လို့ဆိုထားပါတယ်ဆက်လက်ပြီးတော့ခင်ဦးဘက်ကသတင်းနဲ့ဆက်ပါမယ်ခင်ဦးနယ်မှာစစ်ကောင်စီတပ်က10ရက်အတွင်းရွာ4ရွာကအင်ဂျီ200ကျော်ကိုမီးရှို့ဖျက်ဆီးလိုက်ပါတယ်။စကိုင်းတိုင်းခင်ဦးမြို့နယ်မှာဇွန်လ1ရက်နေ့ကနေဇွန်လ10ရက်နေ့ထိ10ရက်တာကာလအတွင်းစစ်ကောင်စီရဲ့စစ်ကြောင်းထုံးမီးရှို့ဖျက်ဆီးမှုကြောင့်ကျေးရွာ4ရွာမှာနေပေါင်း200ကျော်မီးလောင်ဖျက်ဆီးခဲ့ပြီးပြည်သူအချို့စစ်ကြောင်းနဲ့တူဖမ်းဆီးခေါ်ဆောင်ခံခဲ့ရတယ်ရှိတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့တာဝန်ခံကိုနေသူရကပြောပါတယ်။ဒီသတင်းပြည်စုံကတော့မြစည်းမိုင်းဝိုင်းတော်သားဖြစ်တဲ့ကိုမြတ်သူရကတင်ဆက်ပေးမှာပါ။စကိုင်းတိုင်းခင်ဦးမြို့နယ်မှာဇွန်လ1ရက်နေ့ကနေဇွန်လ10ရက်နေ့ထိ10တာကာလအတွင်းစစ်ကောင်စီတပ်ကစစ်ကြောင်းထိုးမီးရှို့ဖျက်ဆီးမှုကြောင့်ကျေးရွာ၄ရွာမှာနေအိမ်ပေါင်း200ကျော်မီးလောင်ဖျက်ဆီးခဲ့ပြီးပြည်သူအချို့စစ်ကြောင်းနဲ့အတူဖမ်းဆီးခေါ်ဆောင်ခံခဲ့ရတာတွေရှိတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့တာဝန်ခံကိုနေသူရကပြောပါတယ်ခင်ဦးမြို့နယ်မှာဒီကနေ့ကျွန်တော်တို့ဇွန်လ1ရက်နေ့ကနေပြီးတော့ကျွန်တော်တို့ဒီဇွန်လ10ရက်နေ့ထိပေါ့နော်စစ်ကြောင်းတွေဒါဒရက်ဆက်ထိုးခဲ့ပြီးတော့ကျွန်တော်တို့ကျေးရွာကစနေရွာလဲဆိုတော့ကျွန်တော်တို့ဒီချုပ်ခံရတာဒီရွာစီကြီးရွာပါတယ်နောက်ပြီးတော့အာကျွန်တော်တို့ဒီကံပစ်ကြီးရွာပါတယ်အဲမိုးနဲ့ကြီးရွာပါတယ်ဒီကုန်းကြီးရွာပါတယ်ပေါ့နော်အာစုစုပေါင်း၄ရွာကိုရှုတ်သွားတယ်ရှုတ်ပြီးတော့ကျွန်တော်တို့အင်ဂျီပေါင်းကကျွန်တော်တို့အဲဒီ200ကျော်300ဝန်းကျင်ထိဒါဒီဇွန်လ10ရက်နေ့ကနေပြီးတော့ကျွန်တော်တို့ဒီကျွန်တော်ဆယ်ရက်နေ့ဒီပြည်စည်းဆုံးရှုံးမှုတွေပေါ့နော်။နောက်ပြီးတော့တစားကန်နေလဲကျွန်တော်တို့ဒီစစ်ကြောင်းထဲမှာပါသွားတယ်ပေါ့နော်။ဒီကျွန်တော်တို့ရွာသစ်ကြီးရွာမှာဆိုရင်တစားကန်တယောက်ပါသွားတယ်။ CI မှာဆိုလဲတယောက်ပါသွားတယ်။ဆယ်ရက်တာကာလအတွင်းစစ်ကောင်စီတပ်ရဲ့နေစဉ်ရက်ချက်စစ်ကြောင်းထိုးမှုကြောင့်ဒေသခံဥယျာဉ်1000ဝန်းကျင်ခန့်စစ်ဘေးရှောင်ခဲ့ကြရပြီးစစ်ဘေးရှောင်နေစဉ်အတွင်းရာသီဥတုအခြေအနေဆိုးရွားခဲ့လို့အမျိုးသမီးနှစ်ဦးလဲဆက်ရှောင်ရင်းတည်ဆုံးခဲ့ရတယ်လို့ကိုနေသူရကဆက်ပြောပါတယ်။ကျွန်တော်တို့ဒီဂျွန်နေရက်ကနေပြီးတော့ဒီစစ်ကောင်စီကစစ်ကြောင်းထိုးလာတာဆိုရင်ကျွန်တော်တို့ပြည်သူပေါင်းပေါ့နော်2000ဝန်းကျင်လောက်ထိဒါထွက်ပြေးရတယ်ပေါ့နော်အဲစစ်ဆောင်ရင်းနဲ့ဆုံးသွားတာရှိတယ်ပေါ့နော်စစ်ဆောင်ရင်းနဲ့ကျွန်တော်တို့အသက်66နှစ်အရွယ်ဒီအဖောက်အတပ်ဦးဆိုရင်ကျွန်တော်တို့ဒီစစ်ဆောင်ရင်းနဲ့ပဲဟာအဘောဖောက်ပြီးတော့ဒီနှလုံးပုံရက်ပြီးတော့သုံးသွားတာပေါ့နော်နောက်ပြီးတော့ပြီးခဲ့တဲ့ဒီနေ့ကလည်းပဲဒီစစ်ဆောင်ရင်းတိတ်နေတဲ့နေရာကနေပြီးတော့ဒီပေါ့နော်ရာဇဝတ္ထုအညီမြလာကနေပြီးတော့ဒီဆုံးသွားတဲ့ဒေသခံတအူးလဲအမျိုးသမီးတအူးလဲဒါရှိခဲ့တယ်ပေါ့နော်တက်ကောင်စီစကြောင်းဟာဇွန်လ10ရက်နေ့မနက်ပိုင်းမှာခင်းဦးမြို့နယ်ကရေကုန်းရွာကိုမီးရှို့ပြီးနောက်နွားနဲ့တိုးအကောင်ရေ80ကျော်လောက်ကိုရွှေဘုံနယ်ခုတ်ကုန်းရွာဘက်သို့ခိုးယူတည်ဆောင်ဝင်ရောက်သွားပြီဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်လက်ရှိအချိန်မှာတော့စစ်ဘေးရှောင်ခဲ့ရတဲ့ပြည်သူဥယျာဉ်1000ကျော်ဟာကိုယ့်ရဲ့ကိုယ့်ရွာကိုပြန်လည်နေထိုင်နေကြရပြီဖြစ်ပေမဲ့စစ်ကောင်စီရဲ့မီးရှို့ဖျက်ဆီးမှုကြောင့်နေအိမ်ဆုံးရှုံးခဲ့သူတွေကတော့မိဘတင်ပြည်သူတွေအဖြစ်နေထိုင်ကြရတော့မှာပဲဖြစ်ပါတယ်ဒီတစ်ခါမှာတော့မိုးရဲလေတဲ့ထွက်ပြေးတိမ်းရှောင်နေရတဲ့တရချောင်းမြို့နယ်ကနတ်တီရီရွာကဒေသခံတွေအကြောင်းပြောပြပါမယ်တရိုင်းနိုင်တိုင်းတရချောင်းမြို့နယ်ကနတ်တီရီကျေးရွာမှာစစ်ကောင်စီတပ်ဖွဲ့ဝင်ရောက်တပ်ဆွဲလာတဲ့အတွက်ဒေသခံအများစုမိုးရဲလေတဲ့ထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုပါတယ်ဇွန်လ10ရက်နေ့ကစပြီးစစ်ကောင်စီတပ်ဖွဲ့ဝင်ရောက်တပ်ဆွဲထားတဲ့အတွက်တင်းရှောင်နေကြရတာပါဒီသတင်းပြည်စုံကတော့မြစည်းမိုင်းဝိုင်းတော်သားဖြစ်တဲ့ကိုရွှေဘိတ်ကတင်ဆက်ထားပါတယ်တင်းနေပါရင်တိုင်ပင်းချောင်းမြို့နယ်ကနေတရီကျွော်မှာစစ်ကောင်စီတပ်ဖွဲ့ကဝင်ရောက်တပ်ဆွဲလာတဲ့အတွက်ဒီသက်ခအများစုမိုးထက်လေတဲ့ထွက်ပြေးတင်းရှောင်နေရတယ်လို့သိရပါတယ်ဇော်လရှိနေကစားပြီးစစ်ကောင်စီတပ်ဖွဲ့ကဝင်ရောက်တပ်ဆွဲထားတဲ့အတွက်တိုက်ရှောင်နေကြရတာဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိကြုံတွေ့နေရတဲ့အခြေအနေကိုစစ်ဆောင်တပ်ဦးကအခုလိုပြောပြပါတယ်။လုံခြုံရေးရအသံပြက်လဲဖတ်ကြားထားပါတယ်။ရွာကနေကမနေရတော့ရေလန်းကနေလင်ငယ်တွေနဲ့တခြားရွာတွေကိုထွက်ပြေးကြတာတွေရှိတယ်။လက်ရှိကမိုးရွာနေတော့ဒေသခံတွေကမိုးရဲလေထဲမှာပဲပြေးနေကြရတာဖြစ်ပါတယ်။ကနေတရီကျွော်ကိုစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးလာတဲ့နေ့ကကမြန်ရွာနဲ့ရငဲရွာကြားမှာ PDF ပူပေါင်းတပ်ဖွဲ့ကဂျက်ဖြတ်တိုက်ခိုက်တာကိုခံလိုက်ရပါတယ်။လက်ရှိစစ်ကောင်စီတပ်ဖွဲ့ကကနေတရီရွာမှာတပ်ဆွဲထားပြီးတပ်ဆွဲထားတဲ့ရွာအနီးမှာကကွယ်ပူပေါင်းတပ်ဖွဲ့တွေရှိနေတဲ့အတွက်ရေလန်းကနေစစ်ကူလက်ဖို့အတွက်စောက်ဆိုင်နေတဲ့အခြေအနေရှိနေတယ်လို့မြေပြင်အခြေအနေကိုကကွယ်တပ်ဖွဲ့တွေစီကသိရပါတယ်။ဒေသခံအများစုထွက်ပြေးတိတ်ရှောင်နေရပြီးမဲ့ကျေးရွာအတွင်းမှာတကြီးရွာအချို့နဲ့ကလင်းငယ်တွေကြာရှိနေတယ်လို့လည်းစစ်ဆောင်တွေစီကသိရပါတယ်။လက်ရှိစစ်ဘေးရှောင်နေရတဲ့ရွာတွေဖြစ်တဲ့တင်ကုန်းရွာ၊ဝါရဲရွာ၊ကမြဲရွာ၊ရငဲရွာ၊က
ကျွမ်းမင်းကုန်းရွာဟာကနေတတိရွာကဒေသခံတွေဖြစ်ပြီးအများစုကနိဆိုင်ရမျိုးရွာတွေကိုပျောက်ရှင်းနေကြရတာဖြစ်တယ်လို့လည်းသိရပါဗျ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ဒီသတင်းပြည်စုံကတော့ကိုနေဦးမောင်ကတင်ဆက်ပေးပါပါ။အီကွေဒါဂီနီသမ္မတနိုင်ငံမှာအီဘိုလာမျိုးကွဲဗိုင်းရပ်ပြန့်နှံ့မှုအဆုံးသတ်ပြီးဖြစ်ကြောင်း WHO ကြီးညာရဲ့သတင်းကိုတင်ဆက်ပေးပါမယ်။အီကွေဒါဂီနီနိုင်ငံမှာလေးလနေပါကြာကူးစက်ပြန့်နှံ့နေတဲ့မာဘက်ဗိုင်းရပ်စ်ကူးစက်မှုကိုအဆုံးသတ်နိုင်ပြီဖြစ်ကြောင်းကုလသမဂ္ဂရဲ့ကျန်းမာရေးအေဂျင်စီကဂျွန်လ၈ရက်ကြာတာပတ်နေ့မှာကြေညာခဲ့ပြီးအီဘိုလာမျိုးကွဲဗိုင်းရပ်စ်ကြောင့်သေဆုံးသူ35ဦးထိရှိခဲ့ကြောင်းအတည်ပြုခဲ့ပါတယ်။အီကွေဒါဂီနီမှာမာဘက်ဗိုင်းရပ်စ
ခနာကိုယ်တွင်သွေးယိုခြင်းနဲ့ဝမ်းနွမ်းကလေးစားတွေချွတ်ယွင်းမှုကြောင့်ပြင်းထန်တဲ့အပြာရောဂါကိုဖြစ်စေပါတယ်။ဒီဗိုင်းရပ်စ်ဟာအာဖရိကအနောက်ပိုင်းနဲ့အလယ်ပိုင်းတွေမှာကူးစက်ပြန့်နှံ့မှုကြောင့်လူအသေးပြောက်အများပြားရှိခဲ့တဲ့အီဘိုလာဗိုင်းရပ်စ်ရဲ့မျိုးကွဲတစ်ခုဖြစ်ပါတယ်။အီကွေဒါဂီနီနိုင်ငံမှာဖေဖော်ဝါရီလ13ရက်နေ့ကကြေညာခဲ့တဲ့အဆိုပါယောဂါဖြစ်ပွားမှုဟာအာဖရိကအနောက်အလယ်ပိုင်းရှိသေးငယ်တဲ့ကယ်ယိုဒန်ဒေသတစ်ခုကနေအစပြုခဲ့တာဖြစ်ပါတယ်။ကယ်ယိုဂါကာလအတွင်းဓာတ်ကွဲအတည်ပြုလူနာ18ဦးနဲ့သေဆုံးသူ12ဦးကိုမှတ်တမ်းတင်ထားပြီးယောဂါတန်တရားရှိသူ23ဦးစလုံးသေဆုံးခဲ့တယ်လို့ WHO ကဆိုပါတယ်။ဥဆလာပြီးတော့မနက်7နာရီအထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီဈေးနဲ့စောင်းစီဈေးတွေကိုတင်ဆက်ပေးမှာပါဒါတွေကိုတော့မမေသူကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီတက်မှတ်ဈေး2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း2880ကျပ်ပြင်ပပေါက်ဈေး2938ကျပ်စင်ကာပူဒေါ်လာကိုစကောင်စီသက်မှတ်ဈေး 1,558.5 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 2,135 ကျပ်ပြည်ပပေါက်ဈေး 2,180 ကျပ်ဥရောပတရူရူကိုစကောင်စီသက်မှတ်ဈေး 2,249.3 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 3,089 ကျပ်ပြည်ပပေါက်ဈေး 3,135 ကျပ်ထိုင်းတပတ်ကိုစကောင်စီတက်မှတ်ဈေး 60.46 ကျပ်ပြင်ပပေါက်ဈေး 85.25 ကျပ်မလေးရှားတရင်းဂစ်ကိုစကောင်စီတက်မှတ်ဈေး 456.00 ကျပ်ပြင်ပပေါက်ဈေး 653 ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါငွေလဲလဲနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစစ်ကောင်စီတက်မှတ်ဈေး 23,400 ကျပ်ရွှေကုန်တဲ့အတင်းတက်မှတ်ဈေး 23,400 ကျပ်ပြင်ပပေါက်ဈေး 30,900 ကျပ်15ပိတ်ရီတစ်ချက်သားကိုစစ်ကောင်စီတက်မှတ်ဈေး 21,6385 ကျပ်ရွှေကုန်တဲ့အတင်းသက်မှတ်ဈေး 23,6385 ကျပ်ပြင်ပပေါက်ဈေး 28,4689 ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တစ်လီတာကို1940ကျပ်ပရီမီယံဒီဇယ်တလီတာကို2020ကျပ်အောက်တိန်92တလီတာကို2035ကျပ်အောက်တိန်95တလီတာကို2135ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစာအုပ်စီဈေးနှုန်းတွေကတော့စာအုပ်စီတပိတ်တာကိုစကောင်စီတက်မှတ်ဈေး 4,590 ကျပ်ပြင်ပပေါက်ဈေးမှာတော့9000ကျပ်ကနေ10000ဝန်းကျင်ကြားပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။မြစီမ News Hour မြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်ခန့်တွေပါ